ောင်စိတ်တော့ကတော်တော်ပေးတယ်တွေ့မယ်ထိုင်းရဟိုကောင်မှမြန်မာပြည်လာတော့မှပေါင်နှဆန့်ဆွဲပြဲပြစ်မယ်နမရောအဲရေးကြောင်စိတ်မသက်သာရဖြစ်နေတာလေနမရောစိတ်မသက်မသာဖြစ်ရတာဗောကိုလေးရဲ့အခုလေးနားမှာရန်ရီတော်ကြီးအများကြီးဆိုတော့တနေ့နေ့တစ်ချိန်ချိန်မှာမနိနန္ဒာကိုထားခဲ့ဘယ်လိုလုပ်မလဲအဲ့အတွက်တော့စိတ်တော့ကမှဖြစ်ပါနဲ့မနိနန္ဒာရဲ့အကူလေးရဲ့အချစ်တရားမနိနန္ဒာပေါ့ပုံအပ်ထားပြီးသားပါဟမ်အကူလေးကိုရှစ်လွန်းလို့တာမနိနန္ဒာယုံကြည်ပေးထားတာလိုင်းပေါ်မှာလဲထားရဟိုကောင်မကိစ္စကိုလေးတကြော်ကြော်နဲ့အဲ့ကိစ္စတွေမရရင်မနိနန္ဒာစိတ်မသက်မသာဖြစ်ရတယ်ကိုလေးရဲ့အဲ့ဒါလဲကွာကိုလေးထိုင်းမှာလုတ်သွားလုတ်တဲ့အချိန်မှာလုတ်လက်မဲ့ဖြစ်နေတဲ့အချိန်ကာလမှာဒီလောက်ကပတ်စံမြွမြွမြမြရမယ်ထင်လို့ကိုလေးအချိန်ပိုင်းဝင်လုတ်လိုက်ရတာအဲ့ဒါလည်းမပူပါနဲ့အခုကိုလေးမြန်မာပြည်ပြန်လာတာဒီရန်နေစစ်ပြီးသားဒီကိစ္စရရတော့ထားလိုက်တော့နောက်တစ်ခါထပ်ပြစ်လာမယ်ပြဿနာကြီးဆိုလို့ရှင်တော့မနိနန္ဒာခွင့်လွှတ်မှာမဟုတ်ဘူးနော်ကိုလေးအော်ဒါနဲ့မေးပါဦးမယ်လိုင်းမမထားရကောင်မနဲ့ရောအဆက်အသွယ်ရှိသေးလားအဲ့ဒါကြီးကကြီးကြတာကြီးဒီပုံကန်းချလိုက်ပါမနိနန္ဒာရဲ့အခုကိုလေးရင်ထဲမှာမနိနန္ဒာတယောက်ပဲရှိတာပါအကိုလေးကိုလေးဆိုတဲ့နာမည်ကိုကြားအောင်မကြားချင်တော့ဘူးစစ်မှတခြားနာမည်မရှိတော့ဘူးလားတစိမ့်မိန်းမတယောက်ကကိုလေးကိုလေးနဲ့ခေါ်တာကြားရရရင်ကျမရင်ထဲမှာတစစ်စစ်နဲ့နာကျင်ရတယ်ရှင်ရှိရဲကွာရွာမှာခေါ်တာဖိုးတော်ဥပ္ပစင်ဆရာတော်မှဲ့ပေးတာဝိမုလတကယ်ကြီးနဲ့ခေါ်တာတုတ်ကြီးတုတ်ကြီးအောင်ရွေးရွတုတ်ကြီးမဟုတ်ဘူးအာလောကတုတ်ကြီးကွာအဲ့ဒီနာမည်ကြီးကလုံးဝနားမဆန်လို့အခုထိုင်းအောင်ရောက်တော့ကိုလေးဆိုတဲ့နာမည်ဖြစ်သွားတာနာမည်ရရလဲဖိုးတော်ဖိုးတော်ကိုလေးကနာမည်ရရဝိမုလတကယ်ကြီးနဲ့ခေါ်တာတုတ်ကြီးတုတ်ကြီးတော်ရိုးရိုးတုတ်ကြီးမဟုတ်အလာဝကတုတ်ကြီးမိမဲကြာရှင်နိုင်ပြီတော်ပါပြီထိုင်းရကောင်မှမကျင်တတ်ပြင်မဲ့လေအခုလေးဘက်ခေါ်ပါတော့မယ်ကဲပါနှမတော်ရေဆင်းညစ်ပြာလေးတွင်းနေရောဟာဆင်းညစ်ပြာလေးပြောက်အောင်တမလာရွေးရှင်သူချစ်ခင်ပြောတဲ့စကားလိုက်ပြမယ်ဟာဒီကြော်ရတယ်ကလာဆော်လို့မယ်တကယ်ပြောတာကကိုကြီးရဲ့ကိုကြီးကြီးနဲ့ online မှာလည်းကိုလေးကားတွေပဲပေါင်နေထိုင်းရန်ပီးတက်တွေကလည်းကိုလေးကိုမျောလင့်နေကြ producer တွေကလည်းပြန်တွေးကျင်နေပြီဟာအဲ့မကွိုင်းပဲကွာငါလည်းငွေလိုနေလို့တာဝင်ရိုက်လိုက်ရတာအဲ့လိုဒီပေါက်လိုက်မယ်လို့ငါမထင်ထားဘူးငါဒီချိန်နေကြမှာအဲ့ဒီပြန်မသွားကျင်တော့ဘူးကွာမနိနန္ဒာငါကြောင့်နဲ့ရင်ခွဲပြီးပြေးလိုက်မယ်ကွာတို့လောက်ကွာကွန်မြူနီတစ်ချက်ပြောလိုက်လူသားတို့ရိုက်ပါလို့ဟမ်အကိုလေးကဘယ်နဲ့လူသားတို့မှလဲနေနဲ့ညာကျွန်တော်အကိုလေးနဲ့မတူးဆောင်အောင်မပြေဦးတင်နေကွာဘူးတော့မှကျွန်တော်ကျမ်းမိုင်မကောင်အောက်ပိုင်းလေဖဲကျင်လို့ဖြစ်နေတာကိုလေအာမင်းอ่ะမဖြစ်နိုင်ဘူးကမရှိဘူးမင်းမင်းငါ့ကိုတစ္ဆာတော့ကအနေနဲ့မင်းတက်ကတော့ပုံမေးထားတယ်သူပြောမင်းဒီကိစ္စတော့ကဆွမ်းဆောင်နိုင်ပါလေကွာမင်းနိဗ္ဗာန်ဆိုတော့ကြားဘူးလားဟင်းမကြားဘူးအဲ့နိဗ္ဗာန်ကိုမင်းမြင်ရောမြင်ဘူးလားရောက်ရောရောက်ဘူးလားမြင်လဲမမြင်ဘူးရောက်လဲမရောက်ဘူးပေါ့အေးမင်းမရောက်ဘူးတဲ့အဲ့ဒီကိုတွားကြည့်လိုက်တကယ်နိဗ္ဗာန်အစ်စ်မှာဆိုမင်းအဲ့ဒီရောက်တွေ့နေမယ်ကျွန်တော်အကူလေးရဲ့တစ္ဆာတော့ကဆိုတော့ကိုလေးခိုင်းနေတာလောက်ရတော့မှာအဲ့နဲ့ဘယ်နေ့သွားမှာလဲကိုဒီညနေပဲ၄နာရီ flight နဲ့သွားငါလင်းရဲလက်မဲ့စီစဉ်ပေးမယ်မင်းအဲ့တော့ဘာမှဆက်ရငယ်နေနဲ့ဘာကောက်လေးပြရောက်တဲ့ခါကြလို့ရှင်ညများတို့မင်းနာမည်ကိုစိုင်းမို့ထောင်ပြီးတော့လာကြိုလိုက်မယ်အဲ့ခါကျမင်းတို့နဲ့လိုက်ရလာတန်လုံးရင်မတော်မတန်းဘူးအခုလေးလုံးကကျွန်တော်ဘောကပြတ်ပါပြီကွာဒီလောက်နိဗ္ဗာန်ကိုပို့ပေးနေတာခရဲကြရလို့ပြောတော့ကဲအဘွေးမကောင်ပြောရတဲ့သားနဲ့ကိုလေးရဲ့ကိုလေးမို့လောက်ရတယ်အကူလေးလို့ပါဟာတော်ကြပောင်ဝင်းကြီးကကြာမှာဖြစ်ငါလူဖြစ်ရှုံးနေတော့မယ်ဆရာကလို့တိုက်တော်လို့ပါအကူလေးရဲ့အဘယ်ကိစ္စရှိတယ်လဲအကူလေးကပွဲတော်အုပ်ပြင်းပြီးပြီဆိုတဲ့အကြောင်းငါပြောတာပါအေးပွဲတော်တဲကိုထမင်းစားကောင်ငါလာခဲ့မယ်ဟာခေါက်ဆန်းနေလေမွေးနေတယ်ငါကြိုက်ဆုံးထိုင်းစားတာလေအကိုလေးကောင်းလားရင်ကောင်းတာပေါ့ငါထိုင်းမှာလို့ဒီစားတာအများနဲ့စားနေတာအခုမစားတာတနစ်လောက်ရှိပြီငါမင်းကိုမောင်စုကောင်းကောင်းမင်းမယ်ကြည့်တယ်ကြည့်တယ်ထိုင်းစားစားကြီးစားနေတယ်
ูเรียกข้าไม่ก็ไม่ไหนเดียวล่ะมีซ่าจังก็ตัวเจียเลยตัวเจียเหรอแค่ไหนอ่ะกินซ่าจังดีท้ายซ่าจังก็เลือกเจียเลยเนี่ยลิกูเลือกซ่าจังร้านหมูจิ้มเองกูเลือกท้ายมาในเดียวสองเดือนเชฟไปมาใหม่เองอะไรเนี่ยกูเลือกท้ายซ่าจังเนี่ยซ่าจังมันสูบอยู่ซีซั่นวิลเลจจะฟังมึงมาจะมาเราเชื่อชิลเลอร์จะมาเราเลยเชื่อท้ายไม่มาไม่ได้กูเออจะวุ่นชีท้ายซ่าจังซ่าหนีอะไรโอ้ที่เราเปลี่ยนเนี่ยเราเชียร์ซ่าเย็นดีๆเฮ้ยเฮ้ยซ่าเดียวต้อนกว่าเชื่อจะมามองเนี่ยทีนี้จะมาลงอ่านลำบากตาเนี่ยหรอมองเนี่ยกูเลยมามาไปตายแล้วแล้วมาเสียมาบุญเนี่ยกูเลยมันนาทีเดียวนู้นสิฮ่านี่สิเนี่ยเราไปลงมาเลยพวกมันมันนี่เนี่ยเราเอาเสื้อที่ไว้มาไล่ชั่วกูเลยอ่ะแม่งรีบจะกะทาบี้เนี่ยซี้ไก่เอลิท้ายมาอย่าแม่มาม่าอย่าปูซ้อแล้วไม่กล้าเนี่ยหนีมาป่ะกูต้องมามานี่น่ะทีนี้อ่ะซะพี่มานี่น่ะน่ะผิดเสียแล้วกูผิดเสียแล้วทีนี้อ่ะซะท้ายซ่าซ่ากูช้าแล้วแม่เอากูเลยท้ายซ่าซ่านี่ท้ายอยู่ในไก่แม่ๆบาเตียงว่ะนี่น่ะผิดเสียแล้วผิดอ่ะกูเล่นสั่นเลยนี่บาดีล่ะเนี่ยบาดีอ่ะมันกูหลุดไปอ่ะอกูเลี้ยงจ้องเลยอกูเลี้ยงไม่ลาหลุดเลยโหอ่ะหลุดเนี่ยเสร็จชิ้นดินไหนဝင်ไงน่ะอกูหลุดไปผิดว่ะเจ้าบ่อลุญญ์ต้องมาเนี่ยดูเลยอกูเลี้ยงเอ๊ะไอ้หลุดขึ้นมาเสร็จแล้วงาตีโดงาไม่ตั้วล่ะงาเม้งอึดไล่จ้ะเม้งไอ้ตัวใส่ไม่ปูเลยงาอัศจรรย์ก็ฟ้องเสร็จแล้วอคันน่ะมาฟูซีโดตู้ก็ไม่ตั้วล่ะอะเม็ดตะมาอคันเลยอะสุตันซีก็ไปงาเม้งฟ้องก็เตยไปเนี่ยล้วยล่ะဟာဘောရောနင်ကခဏပဲနားနဲ့မနာပွားနဲ့နာပါနော်ဟဲ့ငါဘာကိစ္စကြောင့်နားနဲ့မနာပွားနဲ့နာမှာလဲမိဘာကိစ္စပြောချင်တာလဲမမရေနတ်ဒီလေးအကိုလေးကိုချစ်မိနေပြီဘာဒီမှာမဟုတ်ဘူးတော့ဝင်စားမယ်ဒုက္ခတော့ဝင်မစားဘူးဟမ်ရှာခလုတ်တိုက်သွားတယ်အချစ်ကိုတော့ဝင်မစားဘူးပြောတာနေစမ်းမအောင်မိကအချိန်တိုလေးအတွင်းမှာအကိုလေးကိုဘယ်လိုလုပ်ပြီးချစ်မိသွားတာလဲအကိုလေးကိုလေပွဲတော့အစီအစဉ်ပေးရင်းနဲ့ดูข้าวซ้อซ่าลิชิมิดาฮะมะมาเยเปียวลุเปียวตามอกูเล่ข้าวซ้อซ่าลิชาเล่ปิติปิติเนี่ยยังชิมุกาวนาเวข้าวซ้อซ่าลิอ่ะอะตะมะมาเยฮะกาวมะงาเราชิลุมัวนี่อ่ะลาลุเนดีเยไทมะอูจอกยาตะนี้อะนี้แกยันดูจอกยาตะนี้